တရားတော်နာကြွားရောက်လာကြသောယောဂီသူတော်ရှင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွာစေဘဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။ယနေ့သာသနာတော်နှစ်2550ပြည့်နှစ်ကောဇာတကရ1368ခုတဘောရဲလာပြီးရော17ရက်2009ခုနှစ်ဖေဖော်ဝါရီလ12ရက်ပြည်တော်စုနေ့ကျေးဇူးတော်ရှင်ဧကမဟာပန္တိတမိုးကုတ်ဆရာတော်ဘုရားကြီးဤတရားဌာနပါဠိမျိုးအကွက်120ယုံသာယယုံသာဓမ္မယုံတော်ကြီး၌မန္တလေးမြို့လေးပြင်လေးရအတွင်းသရင်သုံးနေထိုင်တော်မူကြကုန်သောဖရာမှုရှိသောသံဃာတော်ရှင်သူမြတ်အပေါင်းတို့အားဦးထိပ်ပန်းစင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထား၍တရားပွဲတော်ဖြစ်မြောက်ရေးအကျိုးတော်ဆောင်အဖွဲ့မှကြည်မူကျင့်ပပြုလုပ်အပ်သောမောဃဝိပဒနာငါညတာအထူးအလုပ်ပေးတရားပွဲဒုတိယညဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောမန္တလေးမြို့အကွက်120ရက္ကန်းဝင်းရက်နေ့အမိဒေါခင်ကြီးသမီးမတ်ကောက်ငုဝါသိမ့်ဖနတ်ဆိုင်ကိုင်းတန်းစီမိသားစုတို့မှလူဒန်းပြုလုပ်အပ်သောဓမ္မပုဇနိယကာလအခါသမယ၌တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်ရှင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစီနားတဲ့အတိုင်းလည်းသိကြပါစီသိတဲ့အတိုင်းလေဒီဘဝဒီခန္ဓာမစွန့်ကြခင်တန်တရာဒုက္ခလက်ဆသိနိုင်သောပုဂ္ဂိုလ်သူပုဂ္ဂိုလ်မြတ်များဖြစ်ကြပါစေလို့ရှိဥစွာမေတ္တာပို့သပေးလိုက်ပါနော်မှန်ပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌အနန္တဂုံအင်းကျေးဇူးရှင်များဖြစ်ကြသောဖရာယရဏတရားယရဏသံဃာယရဏယရဏတော်မြတ်သုံးပါးတို့နှင့်တကားအမိအဖဆရာသခင်ဂျေဇူးရှင်အပေါင်းတို့အားပူဇော်ဂျေဇူးဆတ်သောအဖြစ်၎င်းဦးစင်းမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမှာဖြစ်ပါတယ်အလုံးသောသူတော်ကောင်းအပေါင်းတို့လည်းမမေ့မလျော့မပေါ့ဆသောတတိတရားမလျှော့သောဇွေလုံးလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်ကလေးမှာကိုဒုက္ခကိုလက်ဆသိမ့်နိုင်အောင်ကြိုးစားကြပါလို့ရှင်းဥစွာလေးစားစွာနဲ့တိုက်တွန်းပါတယ်နော်โอเคအားလုံးမနေ့ကဗာတရားဟောခဲ့အဆွေခင်မုန်းကောင်းနဲ့ပေါင်းကြဖို့နော်မှန်ပါဗျာအဲ့တော့တတ္တဝါတွေမှာတတ္တဝါလို့ပြောရင်ယုံနံတွဲနေတာတတ္တဝါဘူးမှန်ပါဗျာဘယ်တတ္တဝါဖြစ်ဖြစ်တဦးတည်းတယောက်တည်းတကောင်နေရက်တီလို့မရဘူးအဲ့တော့အင်္ဂလိပ်လိုလည်းနည်းနည်းလေးဒါအဲခွန်းလို့ကြပါလို့ပြောရမှာပေါ့လေနည်းနည်းလေးကလေးတွေဘုသူတ္တရအောင် You must never be lonely if nature is with you ဆိုတာရှိတယ်တဘာဝတရားကြီးဟာတဲ့မင်းနဲ့အတူတူရှိနေသေးသည်ကာလပတ်လုံးမင်းတယောက်ထဲနေခြင်းလို့မရပါဘူးဘုရားရှင်ကိုရိုမြတ်ကြီးတောထွက်သွားတယ်သိတဲ့ထမင်းသားကနေတောထွက်တယောက်ထဲနေတာလားဆိုတော့ဟုတ်လှဲ့ပြီးတော့ဆရာဆရာတရားဆရာ
alaya uraga tapi bau miazwa jare ma tu yau tuare. Eri ma duru dua dia aduk seari ne bau miazwa ne bau tong leze cincangi ada zanigu. Payaga iya pahing dua ne ya. Ero di depan ini ne seaga tu ne tatu thare alaya gawo uraga gawo. Tatu thabi do dekare di ma ucho surah payaga tu siana damhu. Tanti dukkha sura nibbana chanda ko lo jin no lo le sha ero tiao the thu thu le le dukkara sariya dukkara sura chin nai ge de a chin no da ko lai chin ne kha ma le pin sa wet gi nga u ga ana ma pyu su ni hau bi yaham phit twa bi phaya phit twa bi phaya phit twa de nau ko tu do de ma da ba de be san pe pi lo ni da la ni ko gung gung byo yin Pisika Buddha sura tadana bama pshijare Payangere dauma Payangere pshibi Tutu ure payangere pshitwabi Loka titin tirajate tu kong tibi su Pechwadale su nandamu laingu Pisika Buddha ro suwe nithaya Tuya tuya suara huya Akule Uzeno dine Yama nangaya athengaya nitane pshite Pjijau su ne athema nene Uzeno le suzi nyinyo yene Aye cibu ngeliku ini nenek piojin. Tada nama. Tapi aye ni ji nyu ya me apa ini ma? Ane ni biro. Menyu ti ne tiari ne nyu ni dari. Tada di thaja bu kau ne. Pula ye semua mau be. Perin tau mau ne ajuan tuan ni ji. Jaya dasa mugi samya piuloce kata mandang mandayaru akuje dari mesiula. Tua ya bau sura halah boro. Dagai nagai do ne bau sijen surari ha. Tama nyinyutin nari ne babil. Tada naji go degemya sedang kau cie. Uzenu kahmami dalam piaya ye 80%. Shishe yagai noha ayri ma paundi ne deyari ne paundi jara miyabari Yahango lugo Ero ma nyinyutte na ne toa nyinyut nebya yele Chosiwa pshinai mamala Chosiwa pshitomala pshasima Nyinyutte ne kukamitan deyari Masi, mogo, tengu, solo, asashi zibhe Mimiro siya siya ne nina khan yubi atong ni jare Vipadana lansi ni niba yao chao ni Mishivula Eta tila tamari binyan sura dhikha dhoya ko Phayashin hoja ro mure atay Dabhato Maisa wara di peson bi atong ni jare Kamthantama chinjin jaro Vipara kwe ni jare ni Sinza wo kao na no Tata na tiya long to pyo re saka ba Tata na tali ko pyo jin lo Dilo ye chire ne re jayin le Chongli di ka Toro tai saing ghe re Tiya miya Asim jivo tay mulwe wu Sura alo Ato phu jayin tiba le Ne tali ko na long tuye ne re Pya ho tamma khana na nyi piro Uzen lo pyo chin lo Tabi me Shayin phuye me e de yao la Ya ho doa ni betul juga, kami yang pula ngah yeji deh, ini yeji deh dia ada boh pamlu, boh buaya ho tapi lalu selain sekuya ho bay cintaun dah ye jarega, sedok teraga layar ada, tuh gue bimba suruh kain, tuh si bia suruh, no, dulu dulu, suruh, dulu wujud lahar suruh lema tuh lu ama bim, elo. Di jauh ni gua bibi sungguh pujian naga, kalau tu dah nolong tu yang ada so kau ni mah pujian siar apa, no? Beluli pujian, tenten liat benda, coba dulu pujian gua, nengah ini pujian tenten dulu, nenek ni dah, pujian senjai awam pujian, hala. Kalau tu dah nak pujuk buku dia awal ni, dah nak wong gua tanah ni dari mah yang tangga ni, tangga tawon, dah nak tawon tanah ni dia mah, dah nak ni pada tawula utai tare, jangan jodoh lomu. Tapi baru ojo lo, baru lo ni lo ni jauh ni macam siapa? Siapa? Kau mengelak, nengah ini pion dah lah tu lo, mampu apa? Tadana ni lihat orang aku pion.
ဝန်းနေစရာကောင်းတာကတကယ်ကိုတန့်ရှင်းစင်ကြအောင်လုပ်ရမယ်အပိုင်းကြတော့ပေါင်းနေပြီးတော့ဟုတ်ပြီနော်တန့်ရှင်းပြီးသားအချင်းချင်းကြတော့ယံဖြစ်နေတယ်သဘောပါသလားအဲ့ဒါသာသနာတိုးပွားကြောင်းလားပျက်စီးကြောင်းလားပျက်စီးပါပါဗျာဒါပေမဲ့မနေ့ကလို့ပြောလိုက်ပြောရမယ်ဆိုရင်ပါပါမိတ္တာနဲ့ပေါင်းပြီးတော့ကလျာဏမိတ္တာအချင်းချင်းယံဖြစ်နေတယ် ညီညွတ်မှုမရှိဘူး။ဒီတိုင်းသာဆက်သွားမယ်ဆိုရင်ဒီသာသနာဟာရှေ့ထွန်းကားမှလာပျက်စီးတော့မှာ။ပျက်စီးပါဗျာ။အချိန်မီ။ပြုပြင်ပါဗျာ။ပြုပြင်ရမယ်ညီညွတ်ကြပါစီလုံးကြပါဆိုတာအဲ့ဒါ။မှန်ပါဗျာ။အဲ့ဒါဘေးရင်ဟုတ်ရဲ့ဘုန်းကြီးလက်မလွတ်နိုင်ဘူး။တရားရစင်ဘုန်းကြီးလက်မလွတ်နိုင်ဘူး။အာသိတ်ကိုတော်တော်ကိုယ်ကိုယ်စည်းကမ်းနေကြတဲ့ပေါ့။ဆိုတော့ ဦးဇင်းတို့ပြောပါတယ်သာသနာပြုခြင်းရင်ဘုန်းကြီးကျောင်းတော်ဗေဒင်မမေးနဲ့နော်ဗေဒင်ဆရာတွေရှိပါတယ်ကြိုက်တဲ့ဗေဒင်ဆရာစီမေးဘုန်းကြီးကျောင်းတော်သွားမမေးနဲ့အဲ့ဒါသာသနာဖြတ်တာဟုတ်ကဲ့လားဒါရိုက်တဲ့ဆင်ဂါထာမန္တမန္တရားတွေလိုခြင်းရင်လောကမှာအခုစာအုပ်တွေလည်းအများကြီးပါရေးထားကြတာဘေခါတာရွရင်ပါဘေခါတာပြုရင်ပါကိုမကိုကြည်ရှုပြီးတော့ယောဘုန်းကြီးတွေလည်းသွားမမေးနဲ့မန္တန်အတတ်
ဖြစ်တော့ဘာလဲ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 ဖြစ်တော့
adibe me thua bi a long talaisan ne atudu phit thua me shin da la shin da le ai gatha atat mandan ta yandaya atat in ai khlet lat pwe atat so da le tiraisana katha lo khaya ga dilo pyo tha da shin da la lwe ma le atat pinya le ba le le เออဥဒ္ဓနုမှာထူသတိထားရမှာမပေါင်းတင်တာနဲ့ကြတော့ပေါင်းပါဘုရားတဏှာဖြင့်မညီညွတ်တင်တာနဲ့ညီညွတ်နေပြီးတော့ညီညွတ်တင်တဲ့တရားနဲ့ညီညွတ်ပါဘုရားမညီညွတ်ဖဲဖြစ်နေကြတဲ့တွဲသာသနာသည်တဖြည်းဖြည်းချိနဲ့နေပါတယ်ပါဘုရားအာနဲ့နေပါတယ်ဒါသတိထားတယ်မထားတယ်ပါဘုရားအဲ့တော့ ပြန်ပကဗဟိတသန္တမှာကိုယ်ပဝင်းကျင်မှာထိတွေ့နေရတဲ့သာသနာညီညွတ်အောင်လဲကြိုးစားရမှာဖြစ်သလိုအဲ့ဒီသာသနာညီညွတ်ဖို့ဆိုတာကအဓိကကိုတွင်းကတရားတွေညီညွတ်ဖို့လိုပါတယ်ပါတယ်ညီညွတ်ဖို့လိုတယ်ကိုတွင်းကတရားတွေညီညွတ်ဖို့လိုပါတယ်အခုတော်ကောင်းတို့ဦးဇင်းတို့လဲကိုတွင်းကတရားတွေကဗာရီညီညွတ်တယ်လို့မေးရင်မိစ္ဆာ လောဘဒေါသမောဟနဲ့ပတ်သက်နေတဲ့တရားတွေကြတော့ဘာဖြစ်နေလဲညီညွတ်နေတယ်ဒေါသဖြစ်သွားရင်အလွယ်တကူနဲ့သိမ့်လို့ရသလားမရပါဘူးဗျာလောဘဖြစ်နေရင်အလွယ်တကူစွန့်နိုင်သလားစွန့်နိုင်ပါဘူးဗျာမစွန့်နိုင်ဘူးတတိပဋ္ဌာန်လောက်ကြတော့လုံရင်းနဲ့လွတ်နေတယ်မရပါဘူးဗျာဟင်ညီညွတ်တင်တာကြတော့ညီညွတ်ပါဘူးစီလုံးတင်တာကြတော့စီလုံးပါဘူးဗျာမစီလုံးတင်တာကြတော့စီလုံးပါဘူးဟောဟော ตรีท้ายมาเนาะอุ๊ยโลเจตุศีญีฮล่ะสุเว้ไปตัวได้เจตุศีญีบ่จ่องซ้ายใต้ผีลุละอยู่ด้วยสุซี้တော့ปินลงญีละกันมาอุ๊ยโลดาเลยตะไม้นี่มาตึกอี้จี้ได้เช็คลิตะคู่สิบ่รู้มาตูสุซี้โลบ่ย่าတော့กูดิใต้ผีข้องซองอัจฉินๆเปาะดาไม่อยากไม่อยากတော့ตัวเปลี่ยนน้อมมั้ยเป็นลงมาอุ๊ยโลมะนิกะเป็นลงหยอกดีจ้องนี่เปาะไปจ้ะถั่วต่อไปบี ไอ้ดิอสีวะเป็ดตัวเองโตตั้งพี่ลุ่ละเยไม่เอาเอ้าตัวบาลุโลซอฮะถั่วลาไปมาฮะไม่ผิดพูดเด้ดายัดอ๋องลงมาผิดมาญีญ่ออ๋องลงมาเออเปลี่ยนเล่เด้บ่ผู้กว่าบะลุญีญ่ออ๋องลงมาบ่เลยเปาะเอ๊ะซอบะยะยะอ๋องซีลงไล่เด้คาจะโลจินเนี่ยปั้นไหนกูดีได้มั้ย အခုဦးဇင်းတို့တရားအားထုတ်တဲ့နေရာဦးဇင်းကရှင်ကြည့်တယ်ဦးဇင်းတို့သင်ကြားထားခဲ့တဲ့ငငယ်ငယ်သင်ခဲ့တဲ့သမိုင်းတွေပါအဲ့တော့ကျောင်းသားဘုရားကသင်ခဲ့ရတဲ့သမိုင်းတွေကပါရာကိုပြောတာအဲ့တော့အဲ့ဒီမှာတရားအားထုတ်နေတဲ့ပုဂ္ဂိုလ်ကြတော့သတိနဲ့ဝိရိယနဲ့
မငြိညွတ်ဘူးဖြစ်နေတယ်ဝရိယနဲ့တမာရီမငြိညွတ်ဘူးဖြစ်နေတယ်အဲ့ဒီမှာဘာဖြစ်တုံတရားထိုင်ရဲ့ငိုက်လာတယ်အာဘလုံးမလုံးလို့မရဘူးဆိုတော့ဆက်လုံသလားထပြန်လာဟုတ်ဈေးကြတော့ရောင်းမကောင်းရောင်းကောင်းခန်းငုံပန်းထိုးရတာနဲ့ဟင်ဟုတ်လားအရဟံသမ္မာသမ္ဗုဒ္ဓလောက်ရတာနဲ့ဟေတုပစ္စယောယောရတာနဲ့ပရိကြီးဆက်သုပ်ဖွင့်အောင်နဲ့မရောရရောင်းအောင်လုပ်တာဟုတ်သလားမဟုတ်ဘူးလားဟုတ်ပါဘူးဗျာပွဲစားများပွဲတိုက်မတဲတဲအောင်ချတာဟုတ်သလားမဟုတ်ဘူးလားဟုတ်ပါဘူးဗျာကိုသားသမီးလေးကြတော့လည်းမဖြစ်ဖြစ်အောင်ဟမ်တရားကြတော့စဉ်းစားတော့လုတ်တဲ့နာတော့မလုတ်သင့်တာမဟုတ်ပါဘူး။ဟုတ်ကျေးဇူးရှင်ကြီးလို့ပြောတာဖြစ်အောင်လုပ်သွားတယ်။မှန်ပါပါဗျာ။ဟင်ခုခုစင်းတို့သူတော်ကောင်းတို့မှာဒီစိတ်ဓာတ်မျိုးမရှိတော့နိဗ္ဗာန်မဲ့ဖို့ဆိုတာအဝေးကြီးသာသနာစင်ကြယ်ရေးအောင်ဝေးတဲ့ဝေးနေတယ်။အဲ့တော့ညီညွတ်သင့်တာကိုညီညွတ်မညီညွတ်သင့်တာကိုညီညွတ်မညီညွတ်စေနဲ့ခုစင်းတို့သူတော်ကောင်းတို့ကမညီညွတ်သင့်တာကြတော့ညီညွတ်အဲဒီနေ့ကပြောစရာအာကုသို့လာရင်တခုတည်းမလာဘူးတဲ့ဟင်အစင်မပြေဖြစ်ပြီဆိုရင်တောက်ချောက်အစင်မပြေတာတွေမလာဘူးလားမလာပါဘူးအဲဘာလို့လာလို့ဆိုတော့တိတ်ညီညွတ်တာဟုတ်ဗျဟင်အာကုသို့လှုပ်တော့ဘာဖြစ်တော့ညီညွတ်တာပါအဲအာကုသို့လှုပ်တော့ညီညီညွတ်ညွတ်လှုပ်ထားတော့နောက်ကလည်းအာကုသို့အကျိုးပေးတွေကညီညွတ်တယ်တညီတညွတ်သေးလာတယ်ဗျာဟုတ်ကဲ့လားမလာပါဘူးကောင်းတာလေးကြတော့ကောင်းတဲ့စိတ်ကလေးကြတော့မွေးရတာကဲတနာကြီးဖြောင်းသလားမဖြောင်းပါဘူးဗျာကဲမဖြောင်းနာကြီးဝဲပြောင်းပါဦးဗျာ25မိနစ်ပြောင်းပါဦးဗျာ7မိရတော့ဟမ်တမနစ်နမနစ်ညီညွတ်ဖို့ကိုခဲရင်နဲ့ဟုတ်ပြီနော်ဒါပေမဲ့ခဲရင်လေလို့ပြောတာတန်ဖိုးရှိမရှိရှိပါတယ်ဗျာတန်ဖိုးရှိရင်ရအောင်ယူရမှာဘယ်လိုညီညွတ်အောင်လုပ်ရမလဲဒါအရေးကြီးတာပြောင်းပါဗျာတရားကြတော့ထိုင်မရဘူးဆိုထလာပြီဒီနေ့တရားအားထုတ်မလို့တဲ့ခေါင်းနဲ့နည်းနည်းမူးနေလို့ဟမ်ခေါင်းမူးလို့တရားအားမထုတ်တာနဲ့သွေးတက်နေလို့နဲ့ဟမ်သဘောပါသလားစခန်းဝင်မလို့တဲ့ကိုနေမကောင်းတာရဲ့ကိုအမေနေမကောင်းတာရဲ့ကိုသားသမီးနေမကောင်းတာရဲ့ဗာမေတ္တနာညာပြုတဲ့စခန်းလဲတော်တော်နဲ့မဝင်ပြေဘူးအဲ့ဒါခင်ဗျားတို့လောရမှာကြတော့မလောရဘူးခင်ဗျာမလောရမယ့်ဟာကြတော့ဒါဖြင့်စူးစီးသင့်တာမစူးစီးပဲနဲ့ဘုဒ္ဓတော်ကောင်းတို့ရအောင်စုရမှာကသူတော်ကောင်းယရဏဘုရားပါဗျာသတ္တာသီယာသီယာသောတာပါဗျာရှောင်ရှားမှာကလောဘဒေါသမောဟပါဗျာခုနလောဘဒေါသမောဟပြောတာ ਨੇ အခုသူတော်ကောင်းယရဏခုနပါပြောတာကိုဘယ်ဟာညီတော့တတရားကြအိုးရောက်ဂျိုးရောက်နဲ့ဟမ်ဟိုကိလေသာကြရင်ခင်ဗျားတို့သိညီတာစဉ်းစားကြည့်ဟမ်ဦးဇင်းဒါလေးအမလေးဒါလေးတွေစင်ရတာလွယ်တာမဟုတ်ခင်ဗျားတို့သဘောပေါက်အောင်တော်တော်ကြံရတာဟုတ်ဗျာကိုယ့်ကိုယ်တော့သဘောပေါက်ထားပြီဖြတ်ဆိုပြီးသွားပြီပြီးသွားပြီဆိုတာသဘောပေါက်သွားတာပြောတာနော်ခင်ဗျားတို့သဘောပေါက်အောင်ပြန်ပြောဖို့ကြအတော်စူးစမ်းယူရတည်တန်းကိုရွတ်ခိုင်းတယ်သူတော်ကောင်းယရဏရွတ်ခိုင်းကြည့်အိုးရောက်ဂျိုးရောက်ဟမ်နေဝရဏ၅ပါးတို့ကိလေသာတို့ရုတ်ခိုင်းလိုက်အိုးတန်းနေတာပဲ၁၁ပါးသောမိပြောသားမှာဆိုမလောပါမိဒေါသမိနဲ့တွဲကြမှာသဘောပါသလားအဲ့ဒါမညီညွတ်သင့်တာညီညွတ်ရပါဘူးဗျာမစီလုံးသင့်တာကြတော့စီလုံးရပါဘူးဗျာစီလုံးရမယ့်အရာကြတော့စီလုံးပါဘူးဗျာကိုယ့်ရင်ထဲမှာစီယုံအောင်လုပ်အောင်ပါခုခင်ဗျားတို့ကသဒ္ဒါနဲ့ပညာလည်းမကြိုက်ဘူးဖြစ်နေတယ်မှန်ပါပါဗျာဟမ်တရာပညာလည်းလွန်ဆွဲနေတာမှန်ပါပါဗျာတရာကလည်းယုံကြည်ရေးသမားဆိုတော့ဟိုကလည်းယုံတယ်ဒါလည်းယုံဘသူပြောပြောယုံတယ်ဟမ်ပညာရပညာသမားကလည်းကျွမ်းကျွမ်းကျင်ကျင်ပိုင်ပိုင်နိုင်နိုင်ပညာတစ်ခုကိုတတ်အောင်လုပ်ထားတာမဟုတ်တော့ဘယ်ဟာမှယတိပြမဆုံးဖြတ်နိုင်ဘူးဒါမှမဟုတ်ဦးဇင်းတို့ဘိုးဘောင်မိုးမကောင်ရှိရင်ဒဲဩမကွာပြောရင်အကုန်သိအောင်လုပ်ပြီးမှဆုံးဖြတ်ပြီးပြောတာရောင်သွားသူမင်္ဂလာမဟုတ်ဘူးရှင်းသလားအဲ့တော့ပြူကြောင်ဘုန်းကြီးတော်ဘယ်တော့မှရှောက်ပြောတယ်သဘောပါလားဟုတ်ပါဘူးခဲဦးကြောင်ရသရာရယ်လीဟ
နဲ့ဟုတ်မလားတရားကအကုန်ယုံတာအမလေးဟိုလူကများအစွမ်းလေးပြလိုက်ဟာဘုန်းကြီးအဲ့ဒါလေဟုတ်တယ်လူလိုပဲသူပြောတာလည်းဖြစ်သွားတာအကြောင်းကွာအကြောင်းတိုက်ဆိုင်သွားတာဘုရားက80ရာခိုင်နှုန်းထိမှန်နိုင်တယ်တဲ့ဒါပြီးဆိုသမိုင်းမှတန်းတင်လာတဲ့အချိန်ကာလကိုပြန်ကြည့်ပါဟုတ်ပြီနော်ခုမိုးလေဝသခံမှန်းချက်တွေဘာလို့မှန်တယ်လဲနှစ်ပေါင်းများစွာလေးလာစီးပူးလာတဲ့အတွက်အကြောင်းညီညွတ်သွားတယ်ရှင်းတယ်နော်ခုဘေးတွင်မှန်တန်းမှန်တရားရန်တရားနဲ့အင်းအိုင်ခလက်လက်ဖွဲ့ဆိုတာလဲဒီတိုင်းပဲဓာတ်ရိုက်ဓာတ်ဆင်လုပ်တယ်နှစ်ပေါင်းများစွာမှတ်သားလာတဲ့အတွက်ဒါဖြစ်ရင်ဒါဖြစ်တတ်တယ်။ဒါကြောင့်အခုချိန်မှာဒါဖြစ်တဲ့အတွက်ဒါဖြစ်နိုင်တယ်။ဒီလိုပဲပြောနေတာဖြစ်ရမယ်လို့ဘယ်သူမှမပြောနိုင်ဘူး။မှန်ပါဗျာ။ပြောရင်အဲ့ဒါလူမိုက်မို့ပြောတာ။မှန်ပါဗျာ။ရှင်းသလား။မှန်ပါဗျာ။အနတ္တတရားကြီးကိုအတ္တလို့ချင်လို့မရဘူး။မရဘူးမရဘူး။ပညာမဲ့တဲ့လူမလို့တရားဘောဖြစ်မှာငါပြောတယ်ဆိုတာအဲ့ဒါလူမိုက်စကား။မှန်ပါဗျာ။ဘယ်ဟာကြိုတင်ခံမှန်းလို့ရလဲ။မရဘူး။ရှင်းနိုင်ကြည်ရှင်းသလားရှင်းပါဗျာအဲ့ဒီမှာတိုက်ဆိုင်လာတဲ့အခါခမည်းတော်ကျုပ်တို့လူဘိန်းကပညာကလည်းတောင့်မဆုံးကန်းကုံအောင်မသိအပေါ်ရန်နေလေ့လာတာဘူးဗျာမှန်ပါဗျာဘုသူမင်္ဂလာတို့ထဲထဲဝင်ဝင်လေ့လာတဲ့ဘိုးတော်လန်းတိတ်ကြိုက်တာပေါ့ဘာဖြစ်လို့ဆိုသူကကဲတင်မှာဟုတ်တတ္တဝါတွေကဲမှာသူမင်္ဂလာဝါသနာပါတယ်ငယ်ငယ်ကလေးကဒုက္ခရောက်ခြင်းနဲ့ကောင်ဟမ်ကိုကိုနေအေးလို့ခုကိုဒုက္ခကိုရှာအေးလို့ကိုအတွက်ကိုမလုချင်တာကိုတယောက်ထဲအတွက်လုံနေရတော့ငငယ်လေးကလေးစိတ်ထဲမှာမပါဘူးဒါမှန်ကန်တဲ့စကားပြောတာပါသူငယ်ရမ်းမှာမိုးမြို့မှာညနေလမ်းလျှောက်ကြရင်းနဲ့အမေတို့ထီထိုးတယ်ထီထိုးတော့အမှတ်မိတယ်ထီဆိုင်ကလေးမှာမြို့လေရဈေးဟောင်းကငါသာထီထိုးမလားတဲ့သဘောလို့အတိတ်ရေးအောင်ရေးလေလို့ငါသာဘလို့ရေးမလဲမိဘဂျေဇုဆရာသူငယ်တန်းပြောခဲ့တဲ့စကားနော်သူငယ်တန်းမတိုင်ခင်ကာလထိသူမင်္ဂလာအကုန်မှတ်မိအဲ့တော့စဉ်းစားတယ်အဲ့ဒီကာလကလေးကရေတူးတယောက်ကောင်းစားရေးတွေဘယ်တော့မှအလုပ်မလုပ်ဘူးအများအတွက်ပဲအလုပ်လုပ်တယ်ရှင်းတယ်နော်ဒါပေမဲ့ဘာခံရတယ်ဒီမကောင်းတာပေါင်းရကောင်းတာကွဲနေကြတဲ့တန်တွေကိုဒီစူးစီးသမားပြုပြေးသမားများဟာအမြဲတမ်းခံရတယ်။မှန်ပါဗျာ။နော်ခံရပါမယ့်လို့အရေးတော့ထူနေပြီသိတော့မဆန်းတော့ဘူး။သဘောပါလား။မှန်ပါဗျာ။သို့တော့အခုပြောနေတာကဦးဇင်းတို့အတွက်ပြောနေတာလား။မှန်ပါဗျာ။ဟုတ်ဦးဇင်းတို့ကတော့ဒီမှာဂရုံတုံးလမ်းဆုံးနေပြီသေမထူးနေမထူးပဲ။ရှင်းလား။ဒီမှာလေနောက်ဆန်တေးစရာမရှိဘူးသေမထူးသေလို့လေတို့သူ့မင်္ဂလာအတွက်လွမ်းစရာမရှိဘူး။ဟမ်ကျင်းတယ်နော်နေလို့ဟောဆိုတော့ဩနေတော့လေအများအတွက်အလုပ်လုပ်နေတာကိုယ့်အတွက်ကိုကတော့ဘာမှထူးလာတာမရှိပါဘူးမှန်ပါဗျာဂျင်းရသလားဂျင်းရပါတယ်ဗျအဲ့တော့တကယ်ပြောနေတာဘယ်သူတွေအတွက်ပြောနေတာအများသတ္တဝါနဲ့အတူသာသနာအကျိုးအတွက်ပြောနေတာမှန်ပါဗျာဂျင်းရတယ်နော်ဂျင်းရပါတယ်အဲ့တော့ဦးဇင်းတို့စိတ်နှလုံးထဲမှာညီညွတ်ရမယ့်တရားပညာသတိဝိရိယတမာရီကြတော့မညီဘူးဒီ၅ပါးညီရင်သူတော်ကောင်းတို့လိုချင်တဲ့ပန်းနိုင်ရောက်ပြီရှင်းသလားရှင်းပါအခုနာထားရတဲ့တရားတွေခန္ဓာဘယ်နှပါခန္ဓာပါဗျာယူဘက်ခန္ဓာဘယ်သဘောရှိလဲဖောက်ပြန်တဲ့သဘောရှိပါတယ်ဗျာအဲ့ဒီဖောက်ပြန်တဲ့ယောက်ျားမိန်းမပုဂ္ဂိုလ်တ attva လာဖောက်ပြန်တဲ့သဘောလားဖောက်ပြန်တဲ့သဘောပါဗျာဝေဒနာခန္ဓာဘယ်သဘောရှိလဲခန္ဓာဘယ်သဘောရှိပါတယ်ဗျာအဲ့ဒီခံစားနေတာငါသူတစ်ပါးယောက်ျားမိန်းမလားခံစားတဲ့သဘောလားခန္ဓာဘယ်သဘောပါဗျာသင်ညာကခန္ဓာဘယ်သဘောပါဗျာသင်္ခါရကဝိညာဉ်ကအဲ့ဒီခန္ဓာ၅ပါးဖြစ်ပြီးတော့မြဲသလားမမြဲဘူးလားမြဲပါဘူးဗျာချမ်းသာသလားဆင်းရဲသလားမြဲပါဘူးဗျာအတ္တလားအနတ္တလားမြဲပါဘူးဗျာဒီ၅ခုသာညီနေရင်ဒီအသည့်တရားကနိဗ္ဗာန်ပို့ပြီးတာကြာလာမြဲပါဘူးဗျာဒါပဲတရားကဒီပြင်ဟောစရာမရှိဘူးဟင်ဒွါရဘယ်နှပေါက်ရှိလဲ၆ပါးပါဗျာအဲ့၆ပါးကိုကိုးပိုင်သလားမြဲသလားမြဲပါဘူးဗျာမျက်စိဘာလို့တတ်တော့မြဲပါတယ်ဗျာဘာလို့မြင်တာလဲမြင်ပါဘူးဗျာမျက်စိနဲ့ဆင်းတဲ့တိုက်ပါစိတ်ပေါ့မြင်စိတ်ပါတယ်ဗျာမျက်စိကလေးလည်းဖြစ်ပြီးရင်မြင်ပါတယ်ဗျာမြင်ပါတယ်ဗျာတရားပညာသတိဝိရိယသမာဓိတာညီညွတ်နေရင်ပြတ်ပါတယ်ဖျားဆိုရင်ကိုယ်ယဟနာဖြစ်သွားပြီမှန်ပါဗျာ
ရှင်းလားရှင်းပါတယ်ဒါတော့မညီဘူးဟိုကိလေသာပဲကြတော့ညီပါတယ်ညီစူစည်းစရာမလိုပဲညီနေတာရှင်းတယ်နော်ရှင်းပါတယ်အဲ့တော့ခုဦးစင်းတို့တို့တော့ကောင်းတော့မိမိဝမ်းထဲကတရားတွေကိုလည်းညီညွတ်အောင်ကြိုးစားရအဲ့တော့သာသနာနဲ့ပတ်သက်တဲ့စစ်မှန်တဲ့သာသနာနွယ်ဝင်ချင်းချင်းလဲညီညွတ်အောင်တခြားသောဂိုင်းဆွဲကနဆွဲဝါဒဆွဲတွေကင်းပြီးတော့ညီညွတ်နေမှာကျင်းရကလားကျင်းရပါဗျာတန်ခါဆိုရင်တန်ခါတသွေးတဲ့တသားတဲ့ဖြစ်ရမှာပါဗျာကျင်းရတယ်နော်အခုဦးဇင်းတို့မှလည်းတန်ခါဘိုင်းကလည်းတန်ခါအချင်းချင်းနော်ပေးရွတ်တဲ့ခါဦးဇင်းတို့အမြဲတမ်းတောင်းပန်ဒါဆိုတော့သူ့တိုက်နဲ့ကိုတိုက်တိုက်ကြီး၅တိုက်လောက်တာပေါင်းပင့်လိုက်အဲ့ဒီပိယိတ်တရားနာလို့ကိုမရတော့ဘောသူမင်္ဂလာလည်းစာမတက်ဘူးမတက်တော့ပိယိတ်တရားတန်လေးတွေစာရပေဒဆရာတော်ကြီးတွေရွတ်တာကိုကြီးညိုခြင်းနဲ့အတုခိုးခြင်းကိုမန်းတာလေးပြုပြင်နိုင်ဖို့အတွက်နားလေးဆွင့်ကြည့်ဘယ်လိုမှအာယုံဆိုင်လို့မရအဲ့တော့ကိုချင်းစာကြည့်တယ်ပိယိတ်တရားနာနေတဲ့ဓကမတွေဘယ်လိုဖြစ်ကြမလဲဆိုတော့ဘယ်သူမှအာယုံဆိုင်ပါဘူးဘုန်းကြီးတွေကရွတ်ချင်ရွတ်ပြီးတော့သူတို့လည်းလှုပ်ချင်ရလှုပ်နေတာပါပဲဟမ်အဲ့တော့တောင်းပါနဲ့အရှင်ဖျားမြတ်ညီညွတ်စွာနဲ့ချီးမြှင့်ပေးသနာတော်မူကြပါဘုရားရောက်ရလျှောက်ရအဲ့ဒါဘာဖြစ်လို့လို့ဆိုညီညွတ်သင့်တဲ့အရာကိုညီညွတ်ရပါဘုရားသူနီးကိုနီးသူ့မူကိုမူနဲ့တကြောင်တကာထတရွာတပုတ်ဆန်းနေကြတဲ့အတွက်ညီညွတ်သင့်တာတွေမညီညွတ်ဖဲနဲ့မညီညွတ်သင့်တာတွေဒါဆိုရင်သာသနာဟာထွန်းကားမှလာပျက်စီးတော့မှာပျက်စီးပါပါဘုရားအဲ့တော့ဒီတိုင်းလက်ထွက်သွားလို့တော့မဖြစ်ဘူးတော့မှန်ပါပါဘုရားသူခင်ဗျားတို့လက်ထွက်ခဲ့ပေါင်းကမှန်ပါပါများလာပြီဟိုမှာပညာရှိရဟာမဖြစ်ဘူးတဲ့ငါပြန်သွားရင်ပြဿနာတက်တော့မယ်ဒီတိုင်းဆိုတဏ္ဍာရီကလုံးပြစ်လိုက်ရလိမ့်ပြန်လက်ဖြစ်အောင်လုပ်မယ်ခုလည်းခင်ဗျားတို့လည်းပြန်လက်ကြကျင်တယ်လားကျင်ပါပါဘောင်းဆိုတော့ခင်ဗျားထထသွားတာဟုတ်ဗျဟမ်တရားလုံးလုံးတော့မယ်ဆိုဘာဖြစ်တော့ထထသွားတာတဏှာဤဒိဋ္ဌံထားတယ်တဏှာဤမပြေဘူးနာယီဝဲဒိဋ္ဌံထားတယ်နာယီဝဲမပြေဘူး9ရက်စခန်းဆိုတော့6ရက်နဲ့ပြီးရောဟမ်10ရက်စခန်းဆိုတော့ခုတကြံကိုလေးဘယ်လိုဖွင့်ရမှာမသိဘူးတဲ့ဘုန်းကြီးတချို့လာမေးတယ်ကစုံလာနဲ့တိုက်နေတော့ကစုံစခန်းမှာတွဲဖွင့်မလားတဲ့ငါပြဿနာတက်အောင်မလုပ်ကြနဲ့ဟမ်မင်းတို့ငါပြောမယ်လို့အကျိုးအကျအကျအတက်နှစ်ဆန်းတည့်ရ9ရက်လေးဖွင့်တာတောင်းအတက်နေ့ညက်နေလူမရှိတော့ဘူးဟင်အဲ့တော့မနေ့ကနှစ်ဆန်းတည့်ရဆိုရင်တို့အိမ်မှာလှုပ်ဆရာရှိတယ်လေဆိုပြီးတော့ဒါကြောင့်ပြန်ညက်တာနေမှာပဲဆိုအတက်နေ့နောက်ဆုံးထားပြီးလှုပ်ပေးလိုက်တယ်ဆိုတော့အတက်နေ့နေ့လေကလေးကလူကမရှိတော့ပြီးအောင်ကိုမလှုပ်တတ်တဲ့လူတွေဟမ်တလုံးတစ်ခုဒါလုံးဖို့ဆုံးပြတ်ထားပြီဒါပြအောင်လို့ဟိုဘက်ကဟာတွေအဲသူ့မင်္ဂလာနဲ့နိုင်လို့တော့မဖြစ်တော့ပါဘူးဟမ်သဘောပါသလားသူ့မင်္ဂလာတော့ဒါလုံးတော့မယ်ဆိုရင်ဒါပြအောင်လုပ်တာဟိုဟာဖြစ်ရှင်ဖြစ်ပါစေငါနဲ့မဆိုင်တော့ငါဒါလုံးမယ်ဆုံးပြတ်ထားပြီရှင်းလားရှင်းပါတယ်ခင်ဗျာဟိုပြီးမြောက်အောင်မှမလုံနိုင်ဘူးဆိုတော့စုစည်းမှုအားနည်းတရားအားပညာအားတတိအားဝရိယအားသမာဓိအားသူတို့ချင်းချင်းလဲမညီညွတ်ဘူးအဲ့တော့တရားထုတ်တဲ့အချိန်ကြီးဝရိယလွန်ရင်ဘာဖြစ်တော့ပြန့်လွင့်တာခဗျဟင်ဩဒုက္ခဟင်ဥဒ္ဓစ္စံဝိရိယရံပေတဲ့ဥဒ္ဓစ္စံပြန့်လွင့်ခြင်းသည်ဝိရိယံဝိရိယရောင်ရောင်နဲ့ရံပေလဲစားတတ်၏ဆိုတော့ဝရိယလွန်ရင်ပြန်ပါပါဘုရားအရာကလို့ရေနော်တခါတလေစူးစမ်းနေတယ်ဘုန်းကြီးလောက်တာဘာမှလည်းမတွေ့ဘူးတပြောစိတ်ကြီးကပြန်လွင်နေတာဘာလို့လဲမမိဘူးဗျာလိုက်ဖန်လို့ကိုမရဘူးဆိုတာအဲ့ဒါဝရိယလွန်လို့ဘာဖြစ်လဲပြန်လွင်နေပါပါစိတ်ဆိုတာဟိုဒီလျှောက်သွားတတ်တဲ့မျိုးလားခန္ဓာထဲရှိတာခန္ဓာထဲရှိတာပါဘုရားအဲ့ဒါကအဲ့ဒါလေးဟောမလို့သူစီလောမသုတ်ဆိုတဲ့ဘလူတခါဟောပြီးသားအဲ့ဒီသုတ်ကလေးကိုပြန်ဟောပေးမလို့ဒါပေမဲ့ပြန်သတိရလာတော့ဒီနေ့ပြည်တော်စုနေ့
Do canare, Nino Yamatea, Badana, Nino Yamateago, Tini, Mamma Yaya, Homa, eh? So don't remember my home. No? The Boba Hala. Era, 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 canarema, do. What are you, loyale? Piano. Tamari, loyale. Nai mime. Tamari, what are you, shame me to doa? Bane bane. ရှင်ပြီးသွားတော့ဒီနေ့အရေးကြီးတာလေးပြောကြည့်အောင်ခုအာနာပါနကမ္မထဝင်လေသည်ရှုရင်းရှုရင်းနဲ့တမာရီဒီလာရင်ပို့ပြီးထင်ရှားလာမလားပို့သိမ့်မွေလားပို့သိမ့်မွေလားအဲ့အာနာပါနရဲ့ထူကြချက်ဆိုတော့သိမ့်မွေလာတယ်ဆိုတာစူးစိုက်ပြီးတမာရီဒီလာလေးလေးဒီမှာစိတ်နှလုံးကကြီးလာတယ်စိတ်ကြီးလာလေးလေးဟောဒီခန္ဓာကိုယ်ကအောက်ဆီဂျင်များများမလိုတော့ လေတွားကြီးရှူရတယ်ဆိုတော့ဒီမှာစိတ်ကနောက်ကြည့်နေတော့ဒေါသနဲ့ဆိုရင်စိတ်ကလေမင်းညစ်နေတယ်တွေးရအောင်ဟုတ်ပြီနော်မောဟနဲ့ဆိုသားဆေးရီလိုပဲပြစ်နေတယ်တို့ဓာရီကိုတွေးကိုချဲပြစ်နိုင်မှဒီခန္ဓာတွေကိုလေပတ်နိုင်တာဟုတ်ပြီနော်အဲ့ဒါကိုချဲနိုင်တာအခုအဆုတ်ကရှူသွင်းလိုက်တဲ့လေအဲ့ဒီထဲကနေအောက်ဆီဂျင်ထဲမှဒီတွေးရအညစ်ကြီးကိုချဲပေးနိုင်တာ ရှင်းလားတချို့ဒေါသဖြစ်နေတယ်ဒေါသဖြစ်လို့နဲ့လို့ဆိုဒေါသတအားဖြစ်ရင်သူရဲ့စူပွက်နေတယ်အုံနောက်သူကျော်ပြတ်သွားတယ်ဆိုတာအဲ့ဒါသွေးတွေပွက်ပြီးတော့ဒီအာယုံကြောလေးတွေမခံနိုင်တော့ပေါက်ထွက်ကုန်ရှင်းတယ်နော်လောဘသမားများသွေးတိုးနေတယ်လောဘသမားဆိုတာလောဘဆိုတာအစားလဲလောဘကြီးတယ်အသောလဲလောဘကြီးတယ်အဲ့ဒီလဲလောဘကြီးတယ်လောဘကြီးပါများတော့သွေးကြောတွေထဲမှာအစီတွေပိတ်နေတယ်ဟုတ်ပြီနော် အဲ့တော့သွေးလန်းလေလန်းမမှန်တော့သွေးဟာတိုးခြင်းရာစောင့်တိုးနေလို့ပရက်ရှာဖိအားတွေမမှန်တော့ဒီနေရာပိတ်နေတဲ့နေရာကိုပွင့်အောင်အဆုတ်ကဘာလို့လဲနှလုံးကတားညစ်ပေးရအဲ့ဒီမှာသွေးဒိုးဆိုတာဖြစ်လာဟုတ်ပြီနော် ဘိုးလိုတော့မပြောတော့ပါဘူးเนาะစိတ်ထဲအဲ့ဒါပေါ်လာတယ်နည်းနည်းထိမ့်ထိမ့်နေရတယ်เนาะဆောက်ထားတဲ့ဟာလေးတွေရှိလို့အဲ့တော့ဝင်လေထွက်လေလေ့ကျင့်ခန်းဆိုတာအကောင်းဆုံးလေ့ကျင့်ခန်းဘဝရှုဘဝထုတ်အဲ့ဒီမှာမပြည့်လေအောက်ဆီဂျင်ပြည့်လာတဲ့အခါမှာဒီသွေးလေးတွေကိုမပြည့်တော့ချဲပေးတယ်ချဲပေးတော့မှသူဒီကျင်းနေတဲ့အပေါက်ထဲကိုလည်းဝင်နိုင်တာရှင်းသလားရှင်းပါတယ်အဲ့တော့ ဒီလောဘဒေါသမောဟတွေအကြီးနေပြီဆိုခန္ဓာကိုယ်ဟာသွေးလေညင်ညွတ်ခြင်းရှိတော့ဟုတ်ပြီနော်အဲ့ဒီမှာကြည့်အခုတမထလုတ်တဲ့အခါကျတော့ဝင်လေသည်ထွက်လေသည်ရှုပါများလာရင်တမာရိယဒီးလာတယ်တမာရိတီလာတဲ့အခါလောဘဇောဒေါသဇောမောဟဇောတွေလာသေးလားမလာတော့ဘူးဆိုသွေးလေးကညင်ညွတ်ပြီးတော့အဲ့ဒီချိန်မှာသွေးကအကြီးဖြစ်သွားတယ်ဟုတ်ပြီနော်အဲ့ဒီအကြီးတိုင်းလည်နေတော့အောက်ဆီဂျင်သိပ်ပြီးမလိုတော့ မလို့တော့ဝင်လေထွက်လေတပြေးပြေးပါဖြစ်လားတိမ်မွေ့လားအဲ့တိမ်မွေ့လာလို့တမာရီဒီလာထဲမှာနောက်ကဝရိယကကတ်လိုက်ပေးမှာဘာကတ်လိုက်ရမလဲဝရိယကတ်လိုက်ပေးမှာတိမ်မွေ့ရင်တိမ်မွေ့သလောက်ထင်ရှားအောင်ကြည့်ရမယ်အဲ့ဒါဝရိယတိုးလိုက်လား အဲ့လိုကြည့်ရတဲ့ပုဂ္ဂိုလ်ဘယ်တော့မှမငိုက်ရှင်းတယ်နော်အခုသူတော်ကောင်းတို့ကဒါလေးနည်းနည်းညင်သွားရင်ညင်တဲ့တိုင်းလွတ်ထားတယ်ဘာဖြစ်တော့ငိုက်သွားဘာလို့ငိုက်သွားလဲဆိုဒီမှာလေးရသိပ်ရှူမပေးတော့ဘူးရှူမပေးတဲ့အခါမှာနောက်ကဝရိယတွဲမလိုက်လာရင်စိတ်ကလေးကကြည်လိုက်တယ်တူကတည်ငြိမ်သွားပြီအာယုံများစရာမရှိတော့ဘူးဆိုတာနဲ့သူကဘဝင်ဘက်ပြေးကတ်ဘာပဲ ဘယ်လိုကြွတို့ရဲ့သက်ဆောင်စိတ်ဟာဘဝင်စိတ်ပါစိတ်ဘဝင်စိတ်ဆိုတာဒီပြင်ပအာယုံ၅ပါးထူးထူးခြားခြားယူစရာမရှိရင်အဲ့ဒီပရိသေနေစဉ်ကယူခဲ့တဲ့စိတ်ကလေးကိုအာယုံကလေးကိုပြန်ယူတယ်စိတ်ဆိုတာအာယုံကိုအာယုံမမီရတာဟုတ်ပြီနော်အဲ့ဒီ အိပ်ပျော်တဲ့ဘဝင်စိတ်ကလေးဝင်လာတော့ဘဝင်စိတ်ကလေးတစ်ကြိမ်နှစ်ကြိမ်ဝင်မှများလာရင်ဘဝင်ဆိုကြတဲ့ကရေမောဟနဲ့တွဲသွားတယ်ဘယ်သူနဲ့တွဲသွားမောဟနဲ့တွဲသွား
Moha ne dwe dwa ro dwe ya nago ji ni ya ni phya su ta si yi lu pye dwa. Pye dwa khana go le dwa. Shin da la? Le dwa ba pye lo so tri wari ya ma nyi nyut bu. Tamari ne wari ya ma nyi nyut bu. Ma nyi nyut do tamari ya she ya pye de wari ya ga ma lai nai ne a kha ja do. Si na mai da le ba dwa. Shin da la? ကိုစကားမနစ်လောက်ကလေးထိုင်တာကိုငိုက်နေတဲ့လူတွေဆိုတာနေ့လေရလောဘဒေါသတိတ်အားကြီးတဲ့လူတွေဆိုတာဖြစ်ပေါ်တတိတော်ထားနော်ပါပါဘုရားဒီစကားမနစ်တွင်မှာကင်မရာကြီးကညင်ငိမ့်မနေဘူးဗျနော်တဏှာကြီးသာကြုတ်တဲ့အချိန်ထက်တာစကားမနစ်ကတော့ခင်ဗျားတို့အကုန်လုံးကိုချိန်ရိုက်ထားတာမှတ်တမ်းထဲမှာရှက်စရာကြီးသဘောပါသလား ဟိုဘုရုဇေတာကကြည်နေတဲ့ပုဂ္ဂိုလ်တွေဆိုဟိုကြည်ကြည်ပြီးတော့ဟမ်ဟိုပါဟိုပါအဲ့ဒါလောဘသမားကြီးငိုက်နေတာကျင်နေသလားဒေါသသမားကြီးငိုက်နေတာဟီရီအော်တာပါရှက်စရာကောင်းမကောင်းပါပါဘုရားဒီခင်ဗျားတို့ကဒီငိုက်တာရှက်ရမှာပါလို့ဆိုတာကိုကြိုက်မရှက်ငိုက်နေရှက်ပါဘုရားဘယ်လို့မှတရားဟောလို့ရမယ်လူမျိုးမဟုတ်ဘူး ตัวก้านกုံตัวไปญีญွတ်နေတာဒီမှာကြိုက်မရှဲကြိုက်မရှဲဘာကြံသေးလို့သဘောပါလားမကောင်းတာတော့သိညီညွတ်တာသူတော့ကြိုက်မရှဲငိုင်းမရှဲတဲ့ဗဒနိုင်ဘူးကိုတော့ငိုက်တာတော့ဆိုတော့ဟမ်သဘောပါလားအဲ့တော့ထပြန်လာတာနဲ့အတူတူပဲနောက်ဆုတ်လာတာအောင်ပါဦးမလားအောင်ပါဘူးခင်ဗျာအဲ့တော့ညီညွတ်ဖို့လိုအပ်မလိုအပ်လိုပါတယ်ခင်ဗျာအေးအဲ့တော့တတိနဲ့ဝရိယလဲ ညီညွတ်ရဝရိယနဲ့သမာဓိလဲညီညွတ်ဟောအာနာပါနကမ္မထာဟာခင်ဗျားတို့အကျုပ်တို့အတွက်အကောင်းဆုံးလို့ပြောတာကသမာဓိတီလာလေးဝင်လေထွက်လေရပါပြည့်လို့သိမ့်မွေ့လာသိမ့်မွေ့သလောက်နောက်ကပါတိုးအောင်ဝရိယတိုးအောင်မယ်ဟောကဝရိယတိုးလို့သမာဓိတီလာလေးအာနာပါနကသိမ့်မွေ့လာသိမ့်မွေ့လာလေးဟောဒါဖြင့်မိမိအတွက်တကယ်လိုအပ်တဲ့သူတော်ကောင်းတရားတွေ တဖြည်းဖြည်းပါဖြစ်လားအားထုတ်တော့ပါဖြစ်လို့တိုးတက်လာတာရှင်းသလားအဲ့ဒီမှာသတိဝရိယပညာတိုးတက်လာပြီဆိုရင်နောက်ကပါတဲ့ဘာကတ်လာမလဲဆိုရင်သဒ္ဒါနဲ့ပညာပါတယ်လေသဒ္ဒါနဲ့ပညာပါဗျာသဒ္ဒါဆိုတာယုံကြည်တာသဒ္ဒါဆိုတာဘာဖြစ်လဲယုံကြည်ပါဗျာတမာရီတီးဖို့သတိဝရိယနဲ့တမာရီသုံးပါးသာတချို့ညီတဲ့သွားနေပြီဟေးဆိုတဲ့ပုဂ္ဂိုလ်တယောက်မှာ ဖူလောင်မလားငြိမ့်အေးမလားငြိမ့်ပါဗျာဒါလက်ငင်းတွေ့ရတဲ့အရသာမှန်ပါဗျာဓမ္မရတ္တပဲမှန်ပါဗျာရှင်းသလားမှန်ပါဗျာနိဗ္ဗာန်စိတ်ကိုညင်နွမ်းစေတဲ့တရားဘာနှပါလဲမှန်ပါဗျာဘာတွေပါလဲကာမိတရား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 တရ
ये नॉन सेरा डे डियारी ऐ डियारी के निरे छे आ सही का चीवीरो ए निरे चीवी बाबे डे ए निरे डामु डियार न्यू यादी म्यार डियार था ये पहले यादी उरु बुबु डियार नलों दो ना डे नहीं ये ऐ कुने चिमलो पंगामलो ऐ न्यू यादी जाए ले डा अप्शी योगी डे पंगा था भी पॉइंट लाई लू नहीं जा เออเดี๋ยวถ่ายรู้ล่ะไม่ถ่ายรู้ล่ะถ่ายรู้ครับเนี่ยเช่นล่ะกูเตียกูนำลงด้วยเนี่ยตัวดูเพื่อนเพื่อนไปไปกูเนี่ยกูใส่ไปเอ้ามึงไม่ปังคันให้สุดยอดกูกองอ่ะไปรูปชิดเดี๋ยวถ่ายไปเดี๋ยวไปนั่งกันรู้ว่าไม่ปูรู้ไม่ได้ไหนพูดเนี่ยรู้ว่าเพื่อนฮะถ้าบอกรู้ยามาบีมีอะไรเสียมีดีเขาอยากให้เจ้ากับทำไมอยู่ติดจีมาปังคันลงอัดดับหัวซีเซมชิวเนาะกูซิตี้มักดีมา เซมดีเอ็กเซนเตอร์รูบารูมาดัดทาร์เรเอ็กคอนดิชันจีจีตับไปทั้งโอเคเสียชัดเลยใช่ไอ้ลูกยาวแค่เราท่านลูกเสียไม่รู้หรอกบุรีกายจีนะเอ้ยกูเสียที่อะไรนี่กูกูยิ่งเยอะเช่นเสียด่าไอ้หรอแต่ละปีนี้ดินกูยิ่งยาม
no? Tada sura, yojimu. Pinya sura. Sinjin nine swa. Hope you know. Sinjin sombia dabudule. Pinya. Yoji daga. You don't know who are the Ninuma. Sinjin nine, sombia nine, aga. Magoye, mayondina. Masuadina. Kukumaro yojimu, yopiasi. They get Simane, Yoji Mubo, Swellanid, and Masimane, Yoji Mubo, Swellanid, Beha Kaimanid. Dejala, Guaco, Chajan, and Apia Sipa. Loemare, you Saja, please swear it. Mangane, you Jado. Pamino Sura. Mangane, you Sura, Sinche Jin. Eh? Pew Sinjin the bomb shula. Any sinche if you send out the menu table, my Timla. A Timu, come here, Judo, say Tamaga, pounded aga. Kill it than a pounded. Kill it than so valley. You know, another day, so did you go on the yard, deep or land, a young solo? Yeah. Then he's open. Pamina, then he's a young solo young. Palomian. เออไอ้นี่นวนนี่ล่ะเออไอ้นี่นวนหมู่ตัวตระปัญญาเนี่ยเสียจ่อเปียครับใช่เนาะพี่တော့ตริวริยะตมะริวริยะเนี่ยตมะริบาลูกญีญั่วตริยะอฉุบตริยะบาเลยอฉุบครับพี่ตริยะโจกไกลพี่တော့วริยะเนี่ยตมะริญีอองเลยญีอองครับตระเนี่ยปัญญาญีอองเลยโจษาครับเออญีญั่วยีเนี่ย อัตถะชีๆคิงๆเมเมสุราหลุบ่เลยหึกูเค้าเค้าเนี่ยอัตถะกะลิอธิเบยชื่ออ๋อจุษาได้ไม่จุษาได้อัตถะชีๆคิงๆเมเมละกาเปาะดาบ่กูหอรีญีญูเยเตียชื่อนี่มาเนียะได้สักกันไดมินิไดหะอธิเบยชื่อดาตริวริยะปัญญาเนี่ยมะณีแก่ได้กาละหะอธิเบยชื่อเอ้าอัตถะชื่อเลยลูกกูบ่ขอเนี่ย ตริวริยะปัญญาไม่ใช่เป็นอัตติยาเนียราเนี่ยสายเองเนี่ยตริวริยะปัญญาเนี่ยตะเยตมะเนี่ยตะขณะเนียราก็ไม่ใช่ครับจีนะดล่ะไม่ใช่ครับทะเบียนอัตติชีจีนเยตริวริยะเนี่ยตริวริยะปัญญาญีญุอองเนียครับเปี่ยวเนียมั้ยญีญุอองเนียครับเออเปียตันนาบะหิตะญีญุผู้แลอเยจีดุโล ตรุรกองเตียรี่ญีญุอ๋องจุษาเออขนบ้าลงปิอ๋องပြောไล่ပါမယ်ตราปัญญาตรีวริยะตมะรีပြီးတော့หีรีออตัปปะမကောင်းမှုပြုอ่ะมาဟုတ်ใช่ครับမကောင်းမှုပြုอ่ะมาဟုတ်ใช่ครับเจ้าเต็มเจ้าเต็มမကောင်းမှုပြုလို့ရလိုက်มาတခဏတော့ครับခံစားရမှာကအဲထာဝရခံသွားမှာဟိုဘက်မှာရှင်းသလားရှင်းပါဘုရားလှုပ်လိုက်တာတဘဝတဏ္ဍာစာလေး ကျင်းရတယ်နော်နောက်ထပ်ပြန်ပေးစားမှာဘဝများစွာတန်တရားလောလောဆယ်မှာကိုငါတို့ဘာလို့အစင်မပြေနေတာလဲလို့မေးရင်အတိတ်တန်တရားမကောင်းငယ်လို့ဟင်အတိတ်ကမားငယ်လို့အခုမားတဲ့အကျိုးကိုခုထပ်မားကြအောင်မယ်ဆိုရင်တန်တရားမဆုံးသူရခံရတော့ရှင်းသလားဟဲ့ဒါဖြင့်မသူတော်တရားကိုမေးရင်အဲအဲ့ဒီတရားကိုအညီညွတ်မခံနဲ့အစည်းလုံးမခံနဲ့ ตบบาดล่ะเออกุเซนโตตรองกองโตโกด้วนตันนังก็แลตริอถุถามาก็ลวยมาเนี่ยเตียก็ชีตังก็ย่องนี่တော့ตูก็มะตูรอมะตูรอจีนเป้ป้องจินตาเอ้อล่ะเล่มมาท่าบ่าดังหมดเตียถ่ายย่าดาเนี่ยสะลั้นด้วยถ่ายจี้ย่าดาเบหาตะต่องตะตาชีเลยตบบาดล่ะ สารันตัวเลไทจิรซาจินาเลซาไลเปียวจาเลเปียวไลเนี่ยตะต้องตะตาฉิงกุนลูกกุมมาไม่ได้ครับเนี่ยเตียสง้ามินิจ่าတော့ไม่ได้ครับจ่าไล่ดาดาพ่อนี้ตึดๆๆเปียวไปนี่ลูกเนาะตรุอามนาชามโจไข้ถ่าดาจุกเนาะตะนายลงๆแล้วมะนาดาเปียวอ่ะสิ่ดะสง้ามินิเลเนี่ยพ่อนี้อสันเด้ถ่ายลูกอสินไม่ปีบูเด้พ่อนี้เปียวไปบาเด้ตึดๆๆเปียวนี่มาเอ๊ะ ဒီတိုင်းလို့ထားလိုက်ရင်အဲ့စံကမနေ့ကြီးကတော်တော်ကြာတာဟုတ်ရ။အသက်ရှည်နေတာလေ။ကျေနပ်သလား။ကျေနပ်ပါဗျာ။အဲ့တော့တော်တော်ကောင်းတရားကိုတော့ညီညွတ်ဖို့ဆိုတာလွယ်သလား။လွယ်ပါဘူးဗျာ။
ပြန်ကြမလားဖြောင်းလို့ဖြောင်းပါဗျာကျင်းတတ်လားဟဲ့ကျင်းပါဗျာအဲ့တော့ဘဝင်းကျင်အတိုင်းဝိုင်းနဲ့လဲဘယ်လိုနေကြမလဲနေပါဗျာဘယ်လိုနေနိုင်မို့နီလန်လေးတူတူလေးပြေးပါဗျာဘုရားရှင်ကိုတော်မြတ်ကြီးနော်အရှင်အနုယုတ်တာသူလဲရှင်အနုယုတ်တာဗျာရှင်အနုယုတ်တာနဲ့တူတူရဟန်း 3 ပါတော်ထဲမှာအတူတူသရင်သုံးနေတယ်အဲ့ဒီသရင်သုံးနေတဲ့တော်ဝါဆိုနေတဲ့တော်ကိုဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်ကြွပါဘာကြွတော့ ကြွသွားတော့ဟိုမှာဖះကြွလာတယ်ဆိုတော့သုံးပါအတူတူပြောပြီးတော့အတူတူလာကြွကြတယ်ခြေနေရာတိုင်းခင်းတဲ့လူကခင်းသပိတ်သင်္ကန်းလှမ်းယူတဲ့ကိုတော်ကယူခြေဆေးအင်းမြင်ချခြေဆေးပေးတဲ့ကိုတော်ကခြေဆေးသုံးပါညီညွတ်လုတ်အဲ့မှာဖះရှင်ကိုတော်မြတ်ကြီးကမေးတယ်အနုယုတ်တာမင်းတို့ဒီတောထဲမှာနေကြတာညီညွတ်ကြရဲ့လား မမဖះတဲ့ဖះရွှေတော်တို့ညီညွတ်ကြပါတယ်ဖះဘယ်လိုညီညွတ်ကြသလဲသုံးကိုတစိပ်ဖះပါတယ်သုံးကိုတစိပ်ပါဖះညီညွတ်ကြီးတူတူလေးပြောမယ်တို့ဟာဒီဇလန်းဆုံရှင်းနေတို့အချိန်မမီတော့နော်ဘယ်လိုနေတဲ့လဲသုံးကိုတစိပ်ဖះတဲ့တပည့်တော်တို့ဒီဝါရွေးသုံးလအမတမ်းမှအေးချမ်းကြပါတယ်ငြင်းချမ်းကြပါတယ်ချမ်းသာကြပါတယ် တပားသောယဟန်ကစွန့်ခံပြန်လာငါဒီနေ့သပိတ်ဖို့ကအုံမဲလို့ပြောလိုက်ရင်ဂျန်တဲ့ပုဂ္ဂိုလ်တွေကသူတို့လှုပ်ဆရာရှိတာသင်္ကန်းချုပ်ဆရာသပိတ်ဖို့ဆရာအားလုံးကိုမေးပြလိုက်ပြီးတော့ဟိုသပိတ်ဖို့တဲ့ကိစ္စကိုဝိုင်းကူပါတယ်တယောက်ကသင်္ကန်းချုပ်မယ်လို့ပြောလိုက်ရင်အဲ့ဒီသင်္ကန်းချုပ်မဲ့ဟာကိုပဲသုံးပါညီညွတ်စွာဝိုင်းကူချုပ်ပေးကြပါတယ်ခြေတော်ကတော့သင်္ကန်းကိုယ့်ကိုချု
ရှင်းသလားရှင်းပါပြီကိုယ်ဆန္ဒကိုရှေ့တန်းစင်တာလားသူ့ဆန္ဒကိုရှေ့တန်းစင်တာတပည့်တော်တို့သူ့စိတ်နဲ့ကိုကိုနေကြတဲ့အတွက်အမတမ်းမှာညီညွတ်ပါတယ်ရှင်းသလားရှင်ပါပြီကိုခမရတို့ကျတို့မညီညွတ်ဘူးဆိုတာကငါပြောရင်ပြီးမှကြိုက်တာငါခိုင်းတယ်လို့လုံးမှကြိုက် ငါဖြစ်ချင်တာဆိုဖြစ်ရမှာဟင်အဲ့ဒါခင်ဗျားတို့အိမ်မှာတော့ဘယ်လိုဂျူကြဂျူကြလေးအဖွဲနဲ့ကြလုံးလို့ရမလားရပါဘူးခင်ဗျာသဘောပါသလားအဲ့တော့အများဆန္ဒကိုရှေ့တန်းတင်တတ်တဲ့စိတ်မရှိမချင်းညီညွတ်ရေးဆိုတာရှိပါဘူးခင်ဗျာဂျင်းသလားရှိပါဘူးအဲ့တော့သူ့စိတ်နဲ့ကိုကိုအများစိတ်နဲ့ကိုကိုရှင်းသလား တပိတ်ဖုတ်เสียရှိတယ်လို့တယောက်ကပြောလိုက်ရင်ကျန်တဲ့ပုဂ္ဂိုလ်အားလုံးကပါလို့တပိတ်ဖုတ်တဲ့အလုပ်ပဲလုပ်တော့တယ်တဲ့သူကိုယ်တိုင်လုပ်เสียရှိတယ်အလုပ်တွေကိုမလုပ်တော့ပါဘူးခင်ဗျာထားလိုက်ငါတို့ကျွတ်တို့တို့သူ့မိင်္ဂလာလုပ်နေကြလို့ပေါ့ခင်ဗျားတို့လို့မပြောတော့ပါဘူးကိုเจ้าကိုပြောတာကောင်းပါလားဒါလုပ်ဆိုလုပ်တော့လုပ်လိုက်ရပြီလုပ်တာလုပ်ပေးနေရတာငါပဲဟာလုပ်เสียရှိသေးတာ
ဒီလိုဘာတို့ပါနဲ့ဆိုရင်ဒါညညွတ်ပါဦးမလားညညွတ်ပါဘူးညညွတ်တော့ဒါပေမဲ့လုံးစားချင်းသွားလုံလေကွာကိစ္စမရှိပါဘူးငါဟာထားခဲ့လုံတော့ပါဗောဟင်အဲ့ဒီအချိန်မှာသူဆန္ဒကိုလုံးလုံးထုတ်ဖို့ခြင်းမရှိတော့စဉ်းစားပါစဉ်းစားပါဟင်ကိုအချင်းချင်းတောင်ဒီလိုနောက်ဆုံးကိုကိုပြောရင်အကျင့်လည်းမရအကျင့်တောင်ဒီလိုနေနိုင်ဖို့ ตัวเยจุเยจุเยตัวเยผิดกุญยอหึตัวเยจุเยจุเยตัวเยผิดกุญยอนะสรุปแม้มากันแล้วญาติตัวเสิมชาญาติอะไรแม้มาตัวเองตะบิโลโลญิญญุโลตะตาแท้ผิดมะนี่โลชินดล่ะชินครับเออเนี่ยไดมาญิญญุยิอี้จีมะจีเอี้ยครับตาธนาอั่วแล้ ลูกบ่าวอภเสียด้วยแลเสียครับเสียครับมิมิด้วยก็เสียครับโกด้วยมาแล้วดีตรอกองเตยาฤาบ่ผิดเนี่ยญีญุเนี่ยแม้ลนลงไม่อยากปุ๊ครับเออดิมาไอ้ตรีงาบ้าโหลพะยาฮอดตาล่ะสิดิครับตะดาปัญญาตรีวิริยะตมาริบ่ชู่ล่ะครับไอ้งาบ้าญีได้เฉิงยะเมยเด้ครับเออ
nga ba ba phit de nyi ya chin ya ba ba akhu tho ma ya de da mi nyu ya ba ba chin na ka la hi chin na ba da phit nyi nyu ye shi dan tin de ma tin de tin ya ba eh chou sa pi lo tu lo kaung lo tri tha ma kaung ne tia ne kaung ne tia ne kaung ne a la nyi nyi nyun ju paung a ma ba lo paung a ma paung pi lo bdu ko bdu tong da ma la ma ni a le pyo kae bi bdu ko bdu tong da ma la a lo ko san na shi dan tia ma la a mya san na shi dan tia ma e chan chin yin mi da su 5 yao shi yin chan ne 4 yao san na Eri sandane gugu. Ni yau teshi yin du sandane gugu. Shinra. Di yoga biole de hao, no di yoga tomate do. Bama singi mulero. Wine lule. New yoga do. Zurule. New yoga do. Piashe nido do bade. Ero, tru tomba tu ni jada. Amadama ni nyo bido, amadan chanda bade. Papi lulu zuro. Tu sine. Goku nilaide dwe. Piashin gurumiaji tharukor. Piavalude. Tharukor is what I da manula ma manula. Tami, a new yoda do, neither loo. Mimi say te one day male, ni nyu ao. Gina de no? Goku to Rongo Uzino Maga, nga lo nida da ho. Nga biora a man. Eh? Dashi rante nare dwe, ni nyu thinari. ជីជីជីတကယ်ဘုရားရှင်ရဲ့အဆုံးအမလမ်းကြောင်းတိုင်းသွားနေကြတဲ့မက်ဒီတေးရှင်းစင်တာတွေကြတော့တဖွဲ့နဲ့တဖွဲ့ရမ်းရှင်းနေကြတယ်ဟိုတကယ်သာသနာကသန့်ရှင်းပြရမယ်ဟာတွေကြတော့ရှင်းသလားရှင်းပါဘုရားဒါတွေကသာသနာအတွက်အာသာချက်တွေလားအားနေချက်တွေလားအားနေချက်ပါဘုရားသတိထားမှာလားသတိထားပါဘုရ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 
Xiao nai bo ye ma mimi wan ne ga ku do tia ri le nyi nyut ni ya indri tia ri le nyi nyut ni ya ma ba ya chin na ka la ko sait da ma di ku do tia ri nyi nyut mu ma shi yin in a shi ma la shi ba ba ya in a ma shi yin a ku do ri maung thau lo ya ba ba ya chin na ka la da phyin tari tha Ero, uzeno niya maga, dada, pinya, tadi, waria, tamari, indiri banabale. Aba, paduma malonzi nere. China galahi, dada loyen, tana, chom, chepare. Pinya loyen, kong kau chepare. Dada pinya matuemiye. Piaho damakanari dao, kuago tita the lulu, kuago tata the lulu. Payam of Yole Nadi Vare, Payal out on Nadi Vare Zuraria, Pinya Lono Bamira. Conco Chilla, Sea the Marigo, so Gadalare. Tadanama, she a Bogu, Aloha, Uzanue, Siari. Thru Nina Nedia is a little long papure, Era Sea. Tale to long Jabure, Era Sea. Jabi Matabure, go to a Joshi on Dombu and Abale. Seabe. Sindra, Erago, Pinya Long, not Pinya Lonesura, Darana Pinya, Matoe Mide Boku Jaro, Goku, Nadi, Nada Lola Jare Lola Jare, go Idiana, go use a Shirantino, go Lanjoni, Rueko, Stadana Shima, Pama, Taragari, Miyashi, Pobala. Sisi ya boku re damo jitu shi boku siya rafya yi uzeno kranga biore di te kwe kisa re. Nagoga te yasa te hoja se nga te kwe longwa doi ma kama. Mabhilo le suro di lu re loe ya laita lu. Ero udu me ngala te ya lao ne lan sou ne ye. Jitu shi boku siya rafya yi ye. A yin cha re te ya re si mayao pe pe ma su lu ba. Ero ku uzeno hoja bi ni re te ya sura le te kero jitu shi boku siya rafya yi te ya ro re gu. Nada out, Nana out. You shimpy lava. Mujuba. Talima Bano. Hello, Uzino Dialone, China, Niamala, Chidushi, Mogu, Sierra of Yajidu, Kedu, Chiga, Sierra the Maria, Diago, Nana out. Nabi only.
จีน่าดล่ะจีน่าดล่ะดาเลตรีไปบ่าเด้เนาะเออဥစဉ်တို့ဘယ်လိုမှမမိနိုင်ပါဘူးရှေ့ရှေ့ပုံကိုတွေရဲ့သီလသမာဓိပညာဥစဉ်တို့ဘယ်လိုမှမမိပါဘူးအဲ့တော့အရင်စီရောက်အောင်ရှိတဲ့ကြာမှန်ပါဗျာจีน่าကလားจีน่าပါဗျာအဲ့တော့ဒီလောက်တင်လမ်းဆုံးပြီးတော့တောင်းတင်နေကြမှာဆိုလို့ဥစဉ်တို့ကိုယ်မကူးခိုင်းတော်တော်များတော်အဖြစ်တချို့ကြတော့လဲအခုခေတ်စကားနဲ့ပြောမှနားလေတာတွေရှိလို့ဒါခွင့်ပြုထား
Jinakala. Tobogo Badala. El Sarabyaji Siu Yao Wajaba. Sarabji Tui Yao Pujaba. Sidala. Sarabji Tui Bin Badu Tui Yao. Jinakala. Payam Yao Puja. Sidala. Tayam Yama. Tobogo Badala. Erale Nino Mushima. Tayao Yeme. Nino Mushima. Taya Tuima, Taya Tima, Erodo, Pinya, Loyan, Couchit, Dutte, the Rita. Eddie Naro, who think it a Pinya, Siada Maya, a Soma, can be the Nidala. Yasia, Soma, can be the Nidala. Siasia, Siasia, Romia, Soma, can be the Nidala. Naro Gomogone, Ginagala, Pinya, Loyan, Couchit, Dutte, no. ตระหนักเนี่ยปัญญาเอ๋ญีญุอ๋องลุวริยะเนี่ยตมาริโกญีญุอ๋องลุวริยะล้นยินเปลี่ยนล้นดัดเดมัตตมัตตวริยะล้นยินตมาริล้นยินเอ๋ล้นลุง่ายดาแลสิดุลุโลลุง่ายดาแลสิเดเนาะโหยอกีฤดิโจกะจองล้นลุตะกะมายิง่ายนี่ดาตริธาโซตะบี้รอตมาริล้นตวาดาเปีย Tu tu mari lo naga time bin nama ni lau kerja ngai ni. Erah lo nama ubu kamyah, lo lo ngai ni. Siapa? Erah waria ni tu mari le bahmiam. Ni nyuaya me, erah mana niya le bawa tercau lo adai be. Siapa? Ni dama, ni kauma. Di lo tu lo kau jalan ngapa gu balom? Ni nyuaw cuza bahmi ni. ညီညွညွနဲ့ကြည့်ရင်ကိုเจ้าကိုမသိဘူးလားသိပါရဲ့ဗျာအမှန်သိတဲ့ပုဂ္ဂိုလ်လွတ်မြောက်ရေးရမရရလာရင်ဘသူနဲ့တွေ့မှာလဲသိပါရဲ့ဗျာအဲ့တော့ဘုရားနဲ့တွေ့နိုင်အောင်ညီညွကြဆိုရှင်းသလားသာသနာပြုဘက်ချင်းလဲညီညွပါဗျာဆရာတကားလဲညီညွပါဗျာဆရာတကားလဲသူမရငါမရသူလူရငါလူရမလုပ်ပါနဲ့ဆရာတကားလဲညီညွပါဗျာသာသနာပြုဘက်ချင်းလဲ จีนะเดเนาะมิมิยินเด้ก็ตัวเราก้องเตย่าฤเลยจีนะครับดาโซยินโตบาพูနိုင်มะเลยจีนะครับปานน่ะย่องออกตัวจ้ะสุครับครับเนี่ยตริฐาปริยาสาปริยาเนี่ยเป็นฉิ่งจิจิขันธาหาผิดไปยินจีนะครับปาติสสาปริยาสาปริยาตีเดญญังก็ปริยาติสสาปริยาตีรากะปริยาติสสาปริยานองขันธามลาราก็ ဒေသဘာနဲ့ချက်ကိုက်အေးအေးကဲဆိုဒေသလေးချက်တပြိုင်တည်းကိုက်မှဒါလေးရင်တန်တရာဝတ်တွင်းကလောကေးနိုင်မှာဖြစ်တဲ့တွေ့မိမိကိုတွင်းတန်တန်နဲ့အိန္ဒြေ၅ပါးညီညွတ်ပြီးတော့ပန်းတိုင်အရောက်ချီတက်ကြပါစို့လို့တိုက်တွန်းရင်းတဲ့ဒီနေ့အထူးတရားဒီမြနဲ့နားကြစို့